Fuego. Mira, me tira. DJ Mangalo, tira. Te pegalo. Mino, mi tazure, alo. Don't be the Kanzaya, alo. Asati, a pian Kanzaya, vase. Falea, lalea. Kaloti, pechi, vase. Mira, like. Mira, maybe that is that. And yeah, don't say so, vase. အာနာတိစ်ကောင်းဆောင်ဘုဇုံမူကြီးမင်းအောင်လှရဲ့မွေးနေ့ဖြစ်တဲ့ဒီကနေ့ဇူလိုင်လ၃ရက်နေ့မှာတနင်္ဂနွေနေ့ကပြည်သူတွေကစရရေးတိုင်းချော်တဲ့ကြွေးကြော်တန်းနေပုံစံမျိုးစုံဆန္ဒဖော်ထုတ်ခဲ့ကြပါတယ်။နိုင်ငံရဲ့နေရာအနှံ့အပြားမှာအာနာတိစ်ကောင်းဆောင်ရဲ့ဓာတ်ပုံတွေကိုမီးရှို့ခြင်းအတုဝါချခန္ဓာပြုလုပ်ခြင်းရမြန်တေပါစီကြောင့်ဆူတောင်းခြင်းတွေအပါအဝင်မြို့ရွာနဲ
မေတော့မေတော့လာရွေးလူမှုကွန်ရက်ဆာမျက်နှာတွေပေါ်မှာလဲအာဏာသိမ်းစစ်ကောင်းဆောင်အမြန်ကြရှုံးပါစေကြောင်းဂျီတာဖြန့်ဝေမှုတွေများနေပါတယ်တောင်တကုံမြို့နယ်မှာအာဏာသိမ်းစစ်ကောင်းဆောင်ရဲ့အတုဝါချခန္ဓာပုံစံဆန္ဒပြခဲ့တဲ့လူငယ်တူးကတော့အခုလိုပြောပါတယ်ကျွန်တော်အဓိကလောက်ရတဲ့ရည်ရွယ်ချက်ကတော့မရောက်နိုင်မဝင်နေမှာပေါ့သူ့ရဲ့အကောင့်ပုံစံပေါ့နော်အကောင့်ပေါ်သူ့ရဲ့နာမည်ရေးပြီးတော့မှကျွန်တော်တို့ကမိဘရဲ့လေတက်တဲ့မှာပေါ့နော်ထားပြီးတော့မီးရှို့တာမီးရှို့ပြီးတော့မှကျွန်တော်တပိတ်ချီခဲ့တယ်ပေါ့နော်တပိတ်ချီခဲ့တယ်ကျွန်တော်တို့အကြိုက်တော့မရလိုက်ဘူး3မိနစ်ခန့်ရပြီးတဲ့အချိန်မှာတော့ကျွန်တော်တို့ဟိုဟာစစ်ကောင်စီဘက်ကနေမှာကားနဲ့ဝင်လာတဲ့ခါမှာကျွန်တော်လူစုခွဲတာအောင်မြင်စွာခွဲနိုင်ခဲ့တယ်ပေါ့နော်အမေသာခွဲနိုင်ခဲ့ပြီးအခုလက်ရှိကတော့သူတို့ရက်ွက်ထဲမှာပိုက်ဆက်လိုက်ရှာနေရပေါ့နော်အသေးတိုင်လိုက်ရှာနေရမချာသိငင်ကကြားရောက်ခဲ့တဲ့နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့မွေးနေ့ကိုပန်းသမိတ်ပြုလုပ်ပြီးတနိုင်ငံလုံးကဆူတောင်းပေးခဲ့ကြတဲ့ပြည်သူတွေဟာအာဏာသိမ်းစစ်ကောင်းဆောင်ရဲ့မွေးနေ့မှာတော့စန့်ကျင်ဘက်ပြုမူခဲ့ကြပါတယ်တဟအနှိဋ္ဌာယုံတွေလုတ်တဲ့အာဏာရှင်တဦးအတွက်တံပြန်မြစ်တာဖြစ်တယ်လို့ပြည်သူတဦးကမှတ်ချက်ပြုပါတယ်အာဒီလူလူရဲ့ရင်းတဲ့နှလုံးသားထဲမှာအစင်းမြင့်ရှိနေတယ်ဆိုတဲ့အားကဒီဇော်စကူတို့ဆူရဲ့မင်းနေမှာပန်းတပိတ်ကြီးနဲ့ဒီအစင်းမြင့်ထဲတာဒီလူလူတရားလုံးဆင်နွှဲခဲ့တာသက်တည်းဒါဘလို့မှညင်မှုများအခုဒီနာလာမွေးနေမှာဒီလူလူကဘယ်လိုတုတ်ကြလဲခေါင်းတလားတွေမီးရှို့ကြရဲ့ဓာတ်ပုံကြီးမီးရှို့ကြရဲ့တကယ်အနိဋ္ဌာယုံကြီးကိုလုပ်နေတဲ့သူကအနိဋ္ဌာယုံကြီးနဲ့ပြန်ပြီးတော့တုတ်ပြန်ကြတာဟာဒါဒီလူတို့ကဒီလူတို့ပေါ်မှာထားတဲ့မိသားဒီလူတို့ကပြန်ပြီးတော့တုတ်ပြန်လာပဲလို့အဲ့ဒါကြုံပြန်ဘူဂျုံမူကြီးမင်းအောင်လိုက်ဟာပြီးခဲ့တဲ့ရွေးကောက်ပွဲတွင်ကမဲမတမာမှုတွေရှိတယ်လို့အကြောင်းပြချက်ပေးပြီး NLD အစိုးရဖွဲ့ဝင်နေတဲ့ပါတီရဲ့ထိပ်ပိုင်းခေါင်းဆောင်တွေနိုင်ငံရေးသမားတွေကိုဖမ်းဆီးထိန်းသိမ်းကစစ်ကောင်စီကိုဖွဲ့ခဲ့တာဖြစ်ပါတယ်။သူဟာဖေဖော်ဝါရီ1ရက်နေ့ကစလို့ယနေ့ချိန်ထိ9လအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အာဏာသိမ်းမှုကိုဆန့်ကျင်တဲ့ပြစ်မဲ့ပြည်သူ900နီးပါးကိုရက်စက်စွာပြစ်ခတ်တပ်ဖြတ်ခဲ့မှုအတွက်တာဝန်ရှိဆုံးသူလည်းဖြစ်ပါတယ်ခင်ဗျ။